မင်္ဂလာပါ။ထိုင်းနိုင်ငံဘန်ကောက်မြို့မှာစစ်ဝါကူတက်မှုခံယူနေတဲ့အသက်80ဝန်းကျင်ရှိရှန်တိုင်းနာအဆိုတော်ကြီးဆိုင်းဆိုင်မောင်ရဲ့ကျန်းမာရေးစစ်ဝါကူတက်မှုဈေးများထောက်ပံ့နိုင်ရန်မြန်မာနိုင်ငံဂီတအစီယုံတရှိလိမ့်နဲ့တရှိလိမ့်ရှိရှန်တိုင်းနာအဆိုတော်များစုပေါင်းပြီးတချင်းတီဆိုဖျော်ဖြေကထောက်ပံ့ငွေကောက်ခံပေးမှုအဖြစ်တရှိလိမ့်မြို့ရှစ်ကြည်ရေးအမှတ်၁တရားထိပ်အဝိုင်းပတ်အနီးမှာရှိတဲ့ Music Time ဆိုင်ရှိမှာဧပြီလ၈ရက်နဲ့၉ရက်နေ့တို့မှာ၂ရက်တိတိပြုလုပ်ခဲ့ပါတယ်ခုလိုထောက်ပံ့ငွေများရရှိရေးအတွက်တရှင်းတိဆိုဖျော်ဖြေပြီးကောက်ခံတာဟာအဆိုတော်ဆိုင်းဆိုင်မောင်ရဲ့ဂုံကျေးဇူးကြောင့်ကတော့လိုတဲ့စိတ်တက်များကြောင့်ပြုလို့ရရှင်ဖြစ်တယ်လို့ဆိုပါတယ်အခုလိုမျိုးပြဆိုင်မောင်ရဲ့ကျမ်းမာရေးအခြေအနေရကျွန်တော်တို့ဟုတ်လားတချလိတ်အနုပြန်မောင်နှမတွေကဒီလိုမျိုးလှုပ်ပေးတဲ့အတွက်ကျွန်တော်တို့များစွာလဲကျေးဇူးလေးတင်ပါတယ်ဝမ်းနဲ့တာပါတယ်ဘာလို့လှုပ်တယ်လဲဆိုတာကပြဆိုင်မောင်ဆိုတာလူတိုင်းတည်ပါတယ်ဗမာပြည်တပြည်လုံးပြည်ဆိုင်မကနာမည်ရဆိုတော့ဒီတရားဆိုတာလူတိုင်းတည်ပါတယ်ဒါကြောင့်မို့ဒီလူငယ်တွေဟာပြည်ဆိုင်မတချင်းထွက်တဲ့ချိန်မှာသူတို့တောင်မွေးတယ်မှာမဟုတ်ပါဘူးဒါပေမဲ့အခုဆိုလို့ရှိရင်ပြည်ဆိုင်မရောကုန်ကျေးဆူးကြောင့်သူတို့ကလည်းပြည်ဆိုင်မကိုပြန်လဲပြီးမှကတော့လိုတဲ့စိတ်တက်တွေပြင်းပြလို့အခုလိုမျိုးပြည်ဆိုင်မရဲ့ကြားမှာရေးစေဝါအတွက်ပံပိုးမဲ့အဖွဲ့စည်းဖြစ်လာပါတယ်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ပြည်ဆိုင်မတော့ဘယ်တော့မှမိမှာမဟုတ်ပါဘူးလို့ချန်တိုင်းရင်သားအဆိုတော်ကြီးဆန်းဆိုင်မောင်ရဲ့ကျမရင်းနဲ့ပတ်သက်ပြီးတော့ထိုင်းနိုင်ငံဘက်ကောက်ကဆူခိုဝတ်စစ်ရုံမှာကြောက်ခက်ကူတာချိန်မှာအာယုံကြောထိခိုက်မှုမရှိနိုင်တဲ့အတွက်ကြောင့်မလို့စစ်ကူတာမှုကုန်ကြစရာထိုင်းဘက်ငွေ၅သိန်းကျော်ကုန်ကြမှာဖြစ်တဲ့အတွက်ကြောင့်မလို့အဆိုပါကုန်ကြမှုနဲ့ပတ်သက်ပြီးမတက်နိုင်တဲ့အတွက်ကြောင့်ဘန်ကောက်ကဖရန်ကောက်စစ်ရုံကိုပြောင်းရွှေ့ပြီးတော့စံတက်ရမှာကြောက်ခက်ခွဲစိတ်မှုကအောင်မြင်နိုင်တော့လဲအာယုံကြောကိုထိခိုက်နိုင်မှာဖြစ်တဲ့အတွက်ကြောင့်မလို့စစ်ကူတာစိတ်ဟာထိုင်းဘက်ငွေ၃သိန်းခွဲကျော်တာကုန်ကြမှာဖြစ်ကြောင်းသိရတဲ့အတွက်ခွဲစိတ်ရန်၃လအစားစေးစားပြီးမှမြန်မာပြည်မှာပြန်လဲစောင့်ပြီးမှတော်ရောက်ခွဲစိတ်မယ်လို့သိရပါတယ်ဖောက်ခါပိုင်းမွန်တန်းစိန်ယွန်ဆူပန်ပိဆိုင်မောင်ไฮယူလီဝိုင်ဝိုင်စေကမ်ခါအဆူရောဆိုင်ဆိုင်မောင်ရဲ့ကျမ်းမာရေးထောက်ပံ့မှုအတွက်တရှိလေးမျိုးအပြင်ထိုင်းနိုင်ငံမဲဆိုင်မျိုးမှာလည်းကောက်ခံပေးနေကြောင်းနဲ့အခုလိုကောက်ခံနေခြင်းကိုအဆူရောဆိုင်ဆိုင်မောင်ကိုအတိပေးပြီးမှကောက်ခံတာဖြစ်တယ်လို့သိရပါဗျ။ကျွန်တော်တည်င်းတက်ဆက်သူကိုစောင်းပါ